အားလုံးပဲမင်္ဂလာပါခင်ဗျာ chassis tin ကိုချစ်မြတ်နိုးအပိနေကြတဲ့ chassis chic ပြည့်တတ်တွေ chassis chic ညီကိုတွေအားလုံးကိုကျွန်တော်ရဲ့ CPTV YouTube channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီကနေ့မနေ့ခင်ကနောက်ဆုံးရရှိထားတဲ့ chassis tin တွေကိုဒီ video လေးတဲ့မှာသူစုတစည်းတဲ့ဆူဆီဖော်ပြပေးသွားမှာဖြစ်ပါတယ် video လေးမစတင်မှာတော့အစ်တစ် subscribe လုပ်ရအောင်ကျွန်တော်ရဲ့ channel ပြည့်တတ်တွေအတွက်ကျွန်တော်ရဲ့ CPTV YouTube channel ကတော့ chassis အကြောင်းအရာတွေ chassis transfer news တွေ ဘွကျုံတုံးတဲ့ချက်တွေနဲ့ပွဲပြီး reaction တွေကို Chelsea အတင်းသီးသန့်တင်ဆက်ပေးနေတဲ့ Chelsea Fan YouTube Channel လေးဖြစ်ပါဗျာ။ဒါကြောင့် Chelsea သိကိုအားပေးကြတဲ့ Chelsea ချစ်ပရိသတ်တွေအနေနဲ့ကျွန်တော်ရဲ့ CCTV YouTube Channel ကို Like and Subscribe လုပ်ထားပေးပြီးတော့ Chelsea အကြောင်းအရာတွေကိုကြီးရှုအားပေးနားဆင်ခံစားလို့ရပါဗျာ။ဗီဒီယိုလေးတွေကိုလည်းကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ Chelsea Group လေးထဲမှာ share တော့ပေးခြင်းအားဖြင့် CCTV YouTube Channel ကို support လုပ်ခဲ့လို့ရပါတယ်ဆိုတဲ့အကြောင်းပထမပြောကြားချင်တာပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့တွေဒါဒီကနေ့မနာခင်ထ í နောက်ဆုံးတက်ထားတဲ့ Chelsea သတင်းလေးကိုကြည့်အောင် ပြမအောင်သတင်းထုတ်ပုတ်အနေနဲ့ကတော့ကျွန်တော so ်တို့ဓာမင်းညာကပြုလုပ်ခဲ့တဲ့ press conference အကြောင်းလေးကိုနေ့ငယ်လေးပြန်ပြီးတော့ပြောပြချင်ပါတယ်။မြမိလိုက်တဲ့ပ ੍ਰ ိတ်သက်တွေတွေ့ဖို့ဆိုတော့ကျွန်တော်တို့ဒီကနေ့ညပေါ့နော်နောက်ကိိမနေ့18နှစ်25မိနစ်မှကျွန်တော်မယ်လ်မိုအသင်းကိုချန်ပီယံလိပွဲစဉ်အဖြစ်သူတို့ရဲ့အင်ကွင်းကိုတွားကစားဖို့ရှိတယ်။အဲ့ဒီပွဲစဉ်အတွက်တောမတ်တူခေက press conference မှာတော့ဒါလက်ရှိကျွန်တော်နိုင်ငံသားအားသမာတွေအနေနဲ့ကြည့်မယ်ဆိုလို့ရှိရင်လူကာကူတီမိုဗာနာတို့ရှိတယ်။အဲ့နောက်ဒါကိုဘဝချရှိတယ်ပေါ့နော်။ဆိုတော့အားကစားသမားတွေက လိုက်ပါသွားနိုင်မှာမဟုတ်ဘူးနောက်ပြီးတော့မေဆွန်မောက်ဟာလည်းဒါအပြားဝေဒနာကြောင့်ကျွန်တော်တို့မယ်လ်မိုအသင်းရဲ့ပွဲစဉ်မှာလိုက်ပါသွားမှာမဟုတ်ဘူးလို့သိရတယ်သို့တော်လည်းမေဆွန်မောက်ဟာရိုဂျိုဒန်န်အပြားသာဖြစ်တယ်သူတို့တွေဒါစစ်ဆေးမှုတွေအားလုံးပြုလုပ်ပြီးသွားပြီပေါ့နော်ချယ်ဆီအသင်းဘက်ကတာဝန်ရှိသူတွေအနေနဲ့မေဆွန်မောက်ကိုအားလုံးဒါစစ်ဆေးမှုတွေပြုလုပ်ပြီးသွားပြီကိုဗစ် -19 မဟုတ်ဘူးရိုဂျိုဒန်န်အပြားဝေဒနာကြောင့်ဒါမပာဝင်တာဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒါကွင်းလေကစားသမားတယောက်ဖြစ်သူအန်ဂိုလိုကန်ဒီကလည်းဒါလုံလောက်တဲ့ treatment နဲ့ recover ယူဖို့အတွက် တော့မယ်လ်မိုအသင်းရဲ့ပွဲစဉ်ကို live ပါတော့မှာမဟုတ်ဘူးလို့တော့သိရပါတယ်။အဲဒါဒါကတော့ကျွန်တော်တို့တွေဒီလက်ရှိမယ်လ်မိုအသင်းရဲ့ပွဲစဉ်မှာမပါဝင်နိုင်မဲ့ကစားသမားတွေပေါ့ဆိုတော့လူကာကူအဲကျွန်တော်တို့ထီမိုဗာနာခိုဘာချ်မစ်ဆွန်မောင်းနဲ့ဒါကန်တီတို့၅ယောက်ကတော့ကျွန်တော်တို့လွဲချော်သွားဖို့ရှိနေတာပဲဖြစ်တယ်။ဒီဘက်မှာတော့ကျွန်တော်တို့ရဲ့ဒါတန်ယာရကစားသမားဒါကာလာရှိချာနားယူနေရတဲ့ကစားသမားတယောက်ဖြစ်တဲ့ Christian Pulisic ကတေ <music> or less or less less ာ့ဒါ Melmo ้အသင်းရဲ့ပွဲစဉ်မှာ Chelsea အသင်းရဲ့ squad နဲ့အတူလိုက်ပါသွားမယ်လို့သိရပါတယ်။ကနဦးမှာတော့သူဟာ Chelsea အသင်းရဲ့ squad နဲ့အတူ training ဆင်းနေပေမဲ့ Melmo ้အသင်းရဲ့ပွဲစဉ်ကိုတော့လိုက်ပါသွားမှာမဟုတ်ဘူးလို့ပြောထားတယ်ပေါ့နော်။ဒါ Tomat Tukey ကလည်းတီးတဲ့အချိန်မှာအရာရာအဆင်ပြေအောင်မှပန်လီအသင်းရဲ့ပွဲစဉ်မှာစတင်ပြီးပါဝင်နိုင်မယ်လို့ပြောထားတယ်။သို့တို့လည်းလိုအပ်ချက်အရ Pulisic ကိုဒါ Melmo ้အသင်းရဲ့ပွဲစဉ်မှာဒါ Chelsea အသင်းနဲ့အတူဟာခေါ်ဆောင်သွားမယ်ဆိုပြီးတော့သိရတာပဲဖြစ်ပါတယ်။ဆိုတော့ ဘလို့လာမလဲဆိုတော့ဒါပေါင်ဝင်ကစားမလားမပေါင်ဝင်ရမလားဆိုတော့ကျွန်တော်ဖြေဆက်လက်ပြီးတော့စောင့်ကြည့်ရမှာဖြစ်ပါတယ်နောက်ဒါတောမတ်တူခေကတော့လက်ရှိကျွန်တော်တို့အင်္ဂါချကြကစားသမားတယောက်ဖြစ်တဲ့ဒါဘီလီဂေးမာနဲ့ပတ်သက်ပြီးတော့မနေ့ကပြုတ်လုပ်တဲ့သတင်းစာရှင်းလင်းပွဲမှာလက်ရှိဘီလီဂေးမာအနေနဲ့ नॉ ဝစ်မှဒါပွဲထွက်ခွင့်နေပြောင်းဆုံးနေတဲ့အပေါ်သူ့အနေနဲ့တော့ဒန်နီယယ်ဖာကီနဲ့ရောဒါဘီလီဂေးမာနဲ့ပါဆွေးနွေးမှုတွေပြုလုပ်ထားတယ်ဆိုပြီးတော့ဒါပြောကြားခဲ့တာပဲဖြစ်တယ် January transfer window မှာ Bilikema ကို Chelsea အသင်းထပ်ပြန်ခေါ်မယ်ဆိုတော့ဒီနေ့နေနဲ့ပသက်ပြီးတော့ကတော့ Tuchel အနေနဲ့ဘာမှအတိအကျမပြောနိုင်ပေတအား Chelsea အသင်းကချက်မှတ်ရမယ့် decision သာဖြစ်တယ်ဆိုပြီးတော့ Tomat Tuchel ကတော့ပြောကြားခဲ့တာဖြစ်တယ်။သို့တောလေဒါအခုမှ November လတာရှိသေးတဲ့အတောအချိန်တွေအများကြီးကျန်သေးတယ်။ Bilikema အနေနဲ့လည်း Norwich မှာဒါသူ့ရဲ့အစွမ်းဒီစွမ်းရည်စောင်းရည်တွေဖလောက်ရှိတယ်ဆိုတာကိုပြသဖို့အတွက်အချိန်တွေကျန်ရှိနေသေးပြီးတော့ သူဟာ노 ভেজ ကိုဒီတက်ပိုကောင်းတဲ့အတင်းအသင်းအဖြစ်အကူညီနိုင်တဲ့စွမ်းဆောင်ရည်ရှိတဲ့ကစားသမားတစ်ယောက်ဆိုတော့ကိုတတ်သိပြဖို့လိုအပ်တယ်ဆိုပြီးတော့ဒါတောမတ်တူခေကတော့ပြောကြားခဲ့တာပဲဖြစ်တယ်ဆိုတော့ဇန်နဝါရီမှာပြန်ခေါ်မခေါ်ဆိုတော့ဒါ 60m ဒါပွဲစဉ်တွေကဘီလီဂေးမှာဘယ်လောက်ထိကစားမလဲဘယ်လောက်ထိဒန်နီယယ်ဖာကီကအထုံးပြုမလဲဆိုတဲ့အပေါ်မှာမူတီတယ်လို့တော့ကြောင်းအနေနဲ့မြင်မိတယ်ပေါ့နော်ဆိုတော့ဆက်လက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်နောက်ထပ်အချာချက်စီးသင်းတောင်းမှန်ကစားသမားဖြစ်သူအဆန်အော်ဒရိုင်းနဲ့ပတ်သက်ပြီးတော့လည်းတောမတ်တူခေကတော့ ဒါတော့မတ်တူကေချက်စီးကိုစရရောက်တဲ့အချိန်မှာဟဆန်အော်ဒရိုက်အနေနဲ့သူ့ကိုယ်သူယုံကြည်မှုတွေပျောက်ဆုံးနေတယ်သူ့အနေနဲ့ချက်စီးအသင်းမှပွဲထွက်ခွင့်ရဖို့အတွက်တော်တော်လေးခက်ခက်ခဲခဲကြိုးစားနေမယ်လို့ယုံကြည်နေပြီးတော့ဟဆန်အော်ဒရိုက်ကအဲ့ဒီတုံကချက်စီးအသင်းကနေပြောင်းရွှေ့ပြီးတော့တခြားအသင်းမှဒါပြောင်းရွှေ့ကစားဖို့အတွက်စဉ်းစားနေတာဖြစ်တယ်လို့သိရတယ်သူ့အနေနဲ့အသင်းပြောင်းလိုက်မယ်လို့ဆိုလို့ရှိရင်တော့ပွဲထွက်ခွင့်နေရရှိလိမ့်မယ်လို့ယုံကြည်နေတယ်လို့ဒါတော့မတ်တူကေကတော့ပြောကြားခဲ့တာဖြစ်တယ်။သို့ပေမဲ့ဒီလိုမျိုးအတွေးခေါ်တွေဟာ အမြဲတမ်းမမကန်ကြောင်းလေနေရာအတွက်မှာအမြဲတမ်းနေရာရဖို့ဆိုတာလဲမလွယ်ကူကြောင်းပြောကြခဲ့တယ်။ဒါပြင်သူဟာဟဆန်အော်ရိုက်ကိုဒါအများကြီးအားထားကြောင်းနဲ့အော်ရိုက်နေတဲ့ချက်စီးအသင်းမှာသူ့အတွက်နေရာတနေရာရှိပြီးတော့အဲ့နေရာကနေပြီးတော့ဒါချက်စီးအသင်းမှာသူလှုပ်ဆောင်မဲ့လှုပ်ဆောင်နိုင်တဲ့အရာတွေအများကြီးရှိတယ်ဆိုပြီးတော့တောဘတ်တူခေကရောဟဆန်အော်ရိုက်ကိုအားပေးစကားပြောခဲ့တယ်ဗောနော်။ဆိုတော့အခုချိန်မှာတော့ပုံသတ်တွေမြင်တဲ့အတိုင်းပဲဟဆန်အော်ရိုက်ဟာဒါကျွန်တော်တို့ ဒီ 2K သုံးကျင်เนဝင်းဘတ်မှာလဲအတိုင်းအတာတစ်ခုတည်းသူကစားနိုင်တယ်လော left wing မှာလဲပြိတတ်တွေရဲ့အကြိုက်တွေ့နေတဲ့ကစားသမားတစ်ယောက်ပဲဖြစ်တယ်ဟောเนาะဒါ 2K ကလဲသူ့ကိုအမြဲတမ်းဝင်းဘတ်ကစားခိုင်းတာ ਨੇ အပေါ်မှာတော့ဒါဟာမမျှတဘူးဗောเนาะတိုးတော့လဲ Hassan Advisor ကပဲတုံးကမှသူ့ကိုစောဒကတက်ခဲ့ခြင်းမရှိပဲ ਨੇ positive အမြင်ရှိတဲ့ကစားသမားတယောက်ဖြစ်တယ်ဆိုပြီးတူခေကရောပြောကြခဲ့တယ်ဝင်းဘက်မှာကစားခိုင်းလို့ရှင်လေဟဆောင်းအွန်ရိုင်းကဘယ်တော့မှဒါသူ့ကို complaint တက်တာမျိုးမရှိပဲကစားပေးတယ်ပေါ့နော်ဒါပေမဲ့သူဟာဒါချက်စီးမှာသူနဲ့ లై ပတ်စုံနေတာဟာ left wing ဖြစ်တယ်ဆိုပြီးတော့ဒါတောမတ်တူခေကပြောကြခဲ့တာပဲဖြစ်ပါတယ်ဆိုတော့တူခေလက်အောက်မှာနောက်ထပ်ဒါတောက်ပလာတဲ့ကစားသမားတွေကတယောက်ပဲဖြစ်ပါတယ်နောက်တောမတ်တူခေကတော့သူ့ရဲ့ဒါ left wing ဘက်တွင်နေပတ်သက်ပြီးတော့သူ့ရဲ့ system မှာ wing back တွေဟာနောက်ခံကစားသမားတွေ defender တွေမဟုတ်ပဲနဲ့ midfielder တွေဖြစ်တယ်ဆိုပြီးတော့သူကရောပြောကြခဲ့တာပဲဖြစ်တယ်။သူ့အနေနဲ့ wing တွေကိုတိုက်စစ်ကိုပိုမိုလိုက်ပါကစားခြေချင်းပြီးတော့ဖြစ်နိုင်လို့ရှိရင်ဒါ box တဲ့အထိဝင်ရောက်ပြီးတော့ပြိုင်ဘက်ကိုချိမ့်ချောက်တာတွေကိုသွင်းယူတာတွေ assist တွေလုပ်စေခြင်းနဲ့ဆိုပြီးပြောကြခဲ့တာပါလက်ရှိဘန်ချူးဝင်းရဲ့ regain ပေါ်မှာလည်းသူ့အနေနဲ့အားရလျက်ရှိပြီးတော့လက်ရှိသူ့ရဲ့ win back တွေရဲ့ဒါသူ့လိုချင်တဲ့အတိုင်းကစားနိုင်တဲ့အတွေ့အကြုံသူ့အနေနဲ့အားရမှုရှိတယ်ဆိုပြီးပြောကြခဲ့တာဖြစ်လို့တစ်ဖက်မှာလည်းလက်ရှိသူ့အသိရဲ့ mentality နဲ့ပတ်သက်ပြီးတော့သူ့အနေနဲ့အရန်ကိုအားရမှုရှိတယ်မယုံကြည်နိုင်လောက်အောင်လေ ဒါသူ့အနေနဲ့ပျော်ရွှင်ရတယ်ဆိုပြီးတော့လက်ရှိချက်စီတင်ရဲ့စိတ်တော့ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့တောမတ်တူကေကဒါချီးကျူးပြောကြားခဲ့တာပဲဖြစ်တယ်။အခုဆိုရင်သူ့ရဲ့ကစားသမားတွေအားဆိုလို့ရှိရင်ဒါပြိုင်ပွဲရဲ့ပေါ့စတဲမှာကို9ယောက်ကနေ6ယောက်လောက်ဟာအမြဲတမ်းပြိုင်ပွဲအသင်းကိုအ نيه ပြေးနိုင်ဖို့အတွက်အသင်းရှိနေတဲ့နေသားမျိုးတွေကိုမြင်တွေ့ရတဲ့အတွက် ตุอเนเนี่ยหลွန်อายရတယ်ဆိုပြီးတော့ပြောကြခဲ့တာပဲဖြစ်တယ်။ဒါအပြင်ตุနေနဲ့လည်းဒါ Chelsea သိန်းကိုစတင်ခိုင်းတွေ့ခြင်းကဒါ88လောက်ပေါ့เนาะ။ဒါ contract နဲ့သူလာခဲ့တယ်။တကယ်ကိုသူအတွက်စွန်းစားမှုတစ်ခုဖြစ်ခဲ့ပြီးတော့ဒါตุနေနဲ့လည်းဒါကြောက်ရွံ့နေမရှိဘဲနဲ့ Chelsea သိန်းကပေးတဲ့ offer ကိုตุနေနဲ့လက်ခံခဲ့တယ်ပေါ့เนาะ။အမြဲတမ်းตุနေနဲ့သူရှိတဲ့နေရာမှာအကောင်းဆုံးတွေကိုဖန်တီးဖို့အတွက်ဒါအမြဲတမ်းစူးစမ်းသွားมาဖြစ်တလို့လက်ရှိ Chelsea သိန်းมาလဲตุနေနဲ့ပြောရွှေနေတယ်ဆိုပြီးတော့ပြောကြခဲ့တာပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့မနေ့က ဒါကျွန်တော်တို့ဒါတောမတ်တူခေရဲ့ press conference short to the point လေးတွေဖြစ်တယ်။အဲဒီနောက်မှာဒါဘန်ချီဝဲကလည်းတောမတ်တူခေနဲ့အတူတူပါလာတာပေါ့နော်။ press conference မှာဒါစကားပြောမှုတော့ပါလာချင်းဘန်ချီဝဲရဲ့ဒါ press conference ကအကြောင်းလေးကိုလည်းနေပြောပြကြပါတယ်။အဲ့ဒါကတော့သူကတော့ဒါလက်ရှိချက်စီးသင်းမှာဆိုလို့ရှိရင် world class စင်ရှိတဲ့ကစားသမား25ယောက်ရှိတယ်။ဒါအပြင်ကျွန်တော်တို့ဒီတနီယာဇီးစီကိုအမြဲတမ်းဒါရှင်ပြိုင်နေရတဲ့ကစားသမားတနီယာမှာဒါ2ယောက်3ယောက်လောက်ရှိနေတာကြောင်မလို့ ตุອ ની ນେလેດາອເມແດນពွဲထွက်ຄວญရဖို့အတွက်ດາ調査နေຫຍາຈောက်ပြီးတော့ດາမျိုးດາတເນຍາແດມມາໂກពွဲထွက်ຄວญໄທແຕນນີ້ກະສາມາ2ຫອຍ3ຫອຍລောက်ທີ່ရှိແດອໂຕ້ແມ່ນໂນອ ની ນେດາອເມແດນពွဲထွက်ຄວญຍາມາຫມໍບໍ່ສືວ່າໂກນາໄລຍາມາຜິດຈောက်ດາບັນຊີໄວກໍປ ્યો ຈາແກດາເບຜິດແດດາໄປເມດາເດລັດຊີອ່ໄຊເຈມາໂຮເຊລຊີອິເດງຫາສໍລູຊິຫຍେດາ အလျံကိုစီလုံးမှုရှိတဲ့အတင်းအသင်းဖြစ်နေပြီးတော့တို့ရောမားတယောက်နဲ့တယောက်အတ္တတွေမရှိဘူးတူဦးနဲ့တူဦးအပြန်အလှန်ကူညီပေးဖို့နဲ့ဒါနီးပြားကိုကူညီပေးဖို့နောက်ဆုံးအသင်းကိုကူညီပေးဖို့အတွက်ပဲတို့တို့ဟာအာရုံစိုက်စူးစမ်းနေကြရတယ်ဆိုပြီးတော့လက်ရှိချက်စီတေးရဲ့မန်တလီနဲ့ပတ်သက်ပြီးတော့သူကလည်းပြောကြခဲ့တာဖြစ်တယ်။ဒါအပြင်ဒီနောက်ပိုင်းဒါနောက်တန်းတွေကိုယ်တွေးဆရင်းမြင့်လာတာနဲ့ပတ်သက်ပြီးတော့လေဒါဟာဒါနီးပြားရဲ့ဒီ ဘယ်လိုပပမှုတွေတဲက၊အကူညီမှုတွေတဲကတစိ့တပိုင်းဖြစ်တယ်ဆိုပြီးတော့ပန်ချီဝဲကတော့ပြောကြခဲ့တာဖြစ်တယ်။တောမတ်တူခေအနေနဲ့သူတို့ကိုဒါယုံကြည်မှုရှိရှိစကားစေခြင်းပြီးတော့ဒီဖန်နာတွေကိုလည်းတောမတ်တူခေကတော့ကို အေရိယာထဲကိုဝင်ကစားတာကြီးကိုပေါက်ချင်းချောင်းမှုတွေတောက်လျှောက်ပြုတ်လို့စေခြင်းနဲ့နီးပြတယောက်ဖြစ်တလို့ကိုတွေတွဲပြီးတော့ assist တွေဖန်တီပေးဖို့အတွက်အလို့ရှိနေတဲ့ဒါနီးပြတယောက်လည်းဖြစ်တယ်ဆိုပြီးတော့ပန်ချီဝဲကတော့ပြောကြားခဲ့တာပဲဖြစ်ပါတယ်။ဒါအပြင်သူ့နောက်မှာလည်းတကယ်ကိုတိတိကျကျခံစင်မှုတွေဖြစ်တဲ့ဒါရူဒီကာတို့မာလန်ဆာတို့ဟာဝင်ရန်ကစားနေတာကြောက်သူ့အနေနဲ့သူ့နောက်မှာရှိနေတဲ့ကစားသမားတွေနဲ့ပတ်သက်ပြီးတော့ယုံကြည်စိတ်ချရတယ်လွတ်လွတ်လပ်လပ်ရေးရနိုင်နေဆိုပြီးတော့ပြောကြားခဲ့တာဖြစ်တယ် ဒါအပြင်ဗော်လန်ဒီယိုနဲ့ပတ်သက်ပြီးတော့လေလက်ရှိသာချက်စီးသင်းရဲ့ွင်းလယ်ကစားသမားဖြစ်သူဂျော်ဂျီညိုဟာဒါမနစ်ကသူ့ရဲ့စွမ်းဆောင်ရည်ကိုကြည်ရင်ဘလောက်ထိကောင်းမွန်ငယ်ကြောင်သိနိုင်မှာဖြစ်လို့အန်ဂိုလိုကန်နေဟာလေဒီစုနဲ့ထိုက်တန်တဲ့ကစားသမားဖြစ်တယ်။ဒါအပြင်တခြားသောအသင်းတွေမှာရှိနေတဲ့ဝေါ့ကလတ်အစင်းရှိဒါသူပြောသွားတာတော့အင်စပို့အနေနဲ့ဒါလီဗာပူးသင်းရဲ့မိုဆာလက်တို့လိုမျိုးကစားသမားတွေလည်းရှိနေတာကြောင့် သူအနေနဲ့တော့ခံမလို့မလွဲ့ဘူးပေါ့เนาะဆိုတော့အကစားသမားအပေါင်းတွေကအများကြီးရှိနေတယ်ဆိုပြီးတော့ပြောကြတွားခဲ့တာဖြစ်တယ်ဒါအခုလက်ရှိအနေထားမှာတော့သူတို့အသိ nga ဆိုလို့ရှိရင်ဒါအရန်ကို organize ဖြစ်နေတယ်ဒါတွေကိုလည်းဒါတွင်တွင်ဆက်ဆောင်ရေးတွေကိုကြည့်လို့ရှိရင်သိနိုင်မှာဖြစ်ပြီးတော့အခုဆိုရင်သူတို့အသိနေနေ 1C 2C လောက်ပြတ်တာနေကိုမခြေနှက်နိုင်မယ်ねရနိုင်တမယကိုတွေအများကြီးတွံ့ယူနိုင်ဖို့အတွက်ကိုတာဆူနေကြကြောင်းဒါပန်ချီဝဲကတော့ပြောကြခဲ့တာပဲဖြစ်တယ်ပေါ့เนาะဆိုတော့ဒါကတော့ကျွန်တော်တို့မနေ့ကအဲဒီ တောင်ဘတ်တူခေနဲ့ဘန်ချီဝဲတို့ရဲ့စကားလေးပေါ့ဒါနောက်ဆုံးဆုံးသက်လေးမှာတော့ဒါသူ့အနေနဲ့နျူကာဆယ်အသင်းနဲ့ပွဲစဉ်ကအចောင်းလေးပဲဟိုဒါဆန်နီအနေနဲ့ပြောကြခဲ့တာပဲဖြစ်တယ်အဲ့ဒါကတော့အလုံးသိတဲ့အချိန်နျူကာဆယ်အသင်းနဲ့ပွဲစဉ်မှာချယ်ဆီအသင်းကနျူကာဆယ်ကိုဒါ၃ -0 ပြတ်နဲ့နိုင်နေပရိသတ်တွေအားလုံးပျော်ရွှင်နေပေမဲ့သူကတော့နည်းနည်းလေး disappointed ဖြစ်ခဲ့တယ်ပေါ့တော့နည်းနည်းလေးသူ့အနေနဲ့စိတ်မတက်မသာဖြစ်တယ်အဓိကကတော့အသင်းက reset ကောင်းတယ် ဒါအပြင်ဟိုဘက်တစ်ချက်တစ်ချက်မှာကစားနိုင်တဲ့ဒါဝင်းဘက်တယောက်ဖြစ်တဲ့ reclaim က2ကိုထောင်အတွင်းတဲ့အချိန်သူ့အနေနဲ့ကဒါတကိုးမှမသွင်းနိုင်ခဲ့တဲ့အပေါ်မှာသူ့အနေနဲ့လည်းဒါဟိုကြီးစရာလေးပေါ့နော်ဖြစ်သွားတယ်ဆိုပြီးတော့သူ့အနေနဲ့ခန်းစားရာကြောင်းပြောကြားခဲ့တာပဲဖြစ်ပါတယ်ဆိုတော့ဘာပဲပြောပြောပါလက်ရှိအနေထားအရစကားသွားလာရေးရတော့ကျွန်တော်အားရမိဆုံးကတော့ဒါ Chelsea အသင်းရဲ့စိတ်ဓာတ်ပိုင်းစိုင်းရာအရ အရမ်း strong ဖြစ်နေမှုလို့ပဲဒါပြောကြားချင်တာပဲဖြစ်ပါတယ် sojo press conference ကိုဒီလောက်နေပဲထားလိုက်ရအောင်ဗီဒီယိုလေးအရင်ရှေ့သွားมาဆိုလိုပါ so ကျွန်တော်တို့တွေနောက်ထပ်သတင်းတဖို့ကိုကြွားရအောင်ဗျအဲ့ဒါကတော့ဒါ foot score ကနေရွေးချယ်တဲ့ Premier League Team of the Match မှာကျွန်တော်တို့ကစားသမား9ယောက်ထိပါဝင်နေတာဖြစ်တယ်အဲ့ဒါအပြင်နောက်တန်း၄ယောက်လုံးဟာကျွန်တော်တို့ရဲ့ကစားသမားတွေကြီးပဲဖြစ်ပါတယ် so travel charlbar က7.66နဲ့ပါဝင်ခဲ့တယ်နောက် tiago silva က rating 7.24နောက် regein က rating 8.11နောက် and Gwei က rating 7.74နဲ့ Matucho Kovac တို့က rating 7.90နဲ့ Premier League team on the map ပေါ့နော်. Usogo ကရွေးချယ်တဲ့အထက်မှာပေါဝင်ခဲ့တာဖြစ်တယ်။ဆိုတော့တော့တကယ်ကိုကျွန်တော်တို့ဝင်ပရက်ဖြစ်စရာနောက်တန်းလိုပြောရမှာဖြစ်တယ်။၄ယောက်စလုံးကကျွန်တော်တို့ Chelsea ကစားသမားတွေကြီးပဲဖြစ်တယ်။ Edro Mandi မပါတော့ကျွန်တော်အနေနဲ့နည်းနည်းတော့အံဩမိတယ်ပေါ့။ so နောက်ထပ်တဲ့ tin ပို့ကိုတွားရအောင်အဲ့ဒါကတော့ကျွန်တော်တို့ရဲ့ဒါနောက်ခံလူ Andy Kristensen ရဲ့နောက်ဆက်တွဲသတင်းလေး update news လေးကိုပြောပြချင်တာပဲဖြစ်ပါတယ်အဲ့ဒါကတော့ပိတ်သက်တွေအလုံးသိမှာပါကျွန်တော်တို့တွေပြီးခဲ့တဲ့ရက်ပိုင်းတွေမှာတုံးက Andy Kristensen က Chelsea အသင်းနဲ့အဆအအရာအရာသဘောတူညီမှုရခဲ့လို့ Chelsea အသင်းနေနဲ့ကြားခင်မှာ announcement လုပ်ဖို့အတွက်အမြန်ဆုံးလှောက်ဆောင်ရည်ဆိုတဲ့သတင်းကိုကျွန်တော်ရဲ့ Facebook page မှာလဲကျွန်တော်တင်ခဲ့တယ် YouTube မှာလဲကျွန်တော်နေနဲ့ပြောခဲ့တယ်ပို့ဒီမဲ့အလုံးသိတဲ့အချိန်ပြီးခဲ့တဲ့ရက်ပိုင်းတွေမှာသတင်းတွေကလုံးဝပြောင်းပြန်ဖြစ်ကုန်တယ်ဗောနော်ဒါ Chelsea နဲ့ Andre Kristensen ဂျာမားဒါ price to performance မဖြစ်ဘူးအာဒီ offer က and our value ဖြစ်တယ်လို့ယူဆတာကြောင့်အာဒီဒီဘလောက်ကောမေကရောက်ကဆာတွေဖြစ်နေတယ်ဆိုတဲ့သတင်းတွေတတ်ထားတယ်ဒါပေမဲ့အခုဒီ report ရဲ့ဖော်ပြချက်မှာတော့ဟုတ်တယ် Andre Kristensen နဲ့ Chelsea အတွင်းတို့ဟာတကယ်တော့바벨 agreement တကယ်ကိုရရှိခဲ့တာဖြစ်တယ်။တိုးပေမဲ့ပြီးခဲ့တဲ့ last few days မှာနည်းနည်းလေးအာဒီအခက်အခဲလေးတွေဒါ issue လေးတွေရှိခဲ့တယ်ဆိုပြီးတော့ဒီ report ကတော့ဖော်ပြထားတာဖြစ်တယ်။တကယ်တော့စာချုပ်က almost done ပေါ့အလုံးပြီးလို့နီးပါး ဖြစ်ခဲ့ပြီးမှနောက်ဆုံးမှာဒါ issue လေးတွေရှိခဲ့တာလို့သိရတာပဲဖြစ်ပါတယ်။ဒါပေမဲ့အခုချိန်မှာတော့ဒါ Chelsea အသင်းရဲ့သူတို့ရဲ့ဂျာမာအဲ့ဒီမပြေလည်မှုလေးတွေနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ညှိယူနေကြတယ်ဆိုပြီးတော့ဒီ report မှာတော့ဖော်ပြထားတာပဲဖြစ်တယ်။ဒါအပြင်ဒါ Chelsea အသင်းဘက်ကရော Anie Kristensen နေနဲ့ဒါတတန်းနိုးစာချုပ်မှာလက်မှတ်ရေးထိုးနိုင်မယ်လို့အပြည့်အဝဒါ confidence ရှိနေတယ်လို့သိရတယ်။ဒါပေမဲ့လည်းတစ်ဖက်မှာတော့ဒါ Uyoppa ဒါကလပ်အသင်းကြီးတွေကလည်း လရှိအန်ထရီခရစ်စတန်ရဲ့ saturation ပေါ်မှာစိတ်ဝင်စားကိုဒါစောင့်ကြည့်မှုတွေပြုလုပ်နေကြရဲဆိုပြီးတော့သိရတာပဲဖြစ်ပါတယ်။ဆိုတော့ဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်နေနဲ့ထပ်ပြီးရင်ခုန်စွာနဲ့စောင့်အောင်မှာဖြစ်တယ်။ဒါပေမဲ့တော်တော်များများအန်ထရီခရစ်စတန်ရဲ့ saturation ကတော့ကျွန်တော်အနေနဲ့ပြောရအစဉ်ပြိုင်မဲ့အနေထားမျိုးမှာရှိတယ်လို့ပဲကျွန်တော်နေနဲ့ယုံကြည်ထားပါတယ်။ဆိုတော့ဒါကတော့ဒါ update news လေးကိုပြောပြပေးတာဖြစ်ပါတယ်။ နောက်ထပ်တည်င်းတဲ့ပုံအနေနဲ့ကတော့ကျွန်တော်တို့ Chelsea အသင်းကခေါ်ယူဖို့အတွက်စိတ်ဝင်စားနေတဲ့စိတ်ဝင်စားသောနေလဲစောင့်ကြည့်နေတဲ့ကျွန်တော်တို့ Monaco အသင်းရဲ့လူငယ် potential မြင့် కునే ကစားသမားလေးဖြစ်တဲ့ Aurélien Tchouaméni ပါတတူ Sport ရဲ့ပေါ်ပြချက်အရတော့လက်ရှိချိန်မှာ ပရီးမီးယားလိဂ်ကလပ်အသင်းကြီးတစ်သင်းဖြစ်တဲ့လီဗာပူးအသင်းကလည်းဒီကစားသမားကိုစောင့်ကြည့်မှုတွေပြုလုပ်နေတယ်လို့သိရတာပဲဖြစ်တယ်။ဒါချယ်ဆီအသင်းနေတဲ့အခုချိန်မှာဆိုလို့ရှိရင်ကနောင်ဦးမှာတော့ဒါဂျူဗင်တပ်အသင်းနဲ့အပြိုင်ကမ်းလန်းတွายရဖို့တော့ရှိနေတယ်ပြင်အခုချိန်မှာတော့ဒါပရီးမီးယားလိပြိုင်ပတ်အသင်းသင်းဖြစ်တဲ့လီဗာပူး အသင်းကလည်းရှူအာမန်ဒီကိုစောင့်ကြည့်နေတဲ့အသင်းတွေမှာပါဝင်လာတယ်လို့သိရပါတယ်။လီဗာပူးအသင်းအနေနဲ့ကတော့ဒါကျွန်တော်တို့သူတို့အနေနဲ့ဒီ AC Milan အသင်းကြီးရဲ့ကစားသမားတယောက်ဖြစ်သူ Franck Kessi ကိုလည်းစောင့်ကြည့်မှုတွေပြုလုပ်နေပြီးတော့ Franck Kessi ကိုမရခဲ့ပါကဒါ second plan အနေနဲ့ဒါရှူအာမန်ဒီကိုဒါခေါ်ယူဖို့စောင့်ကြည့်နေတာသိရစောင့်ကြည့်နေတာဖြစ်တယ်လို့သိရတာပဲဖြစ်ပါတယ်။ဆိုတော့ဒါ Chelsea အသင်းကလည်းတကယ်တော့ top target က Declan Rice ပါ။ Declan Rice မရဘူးဆိုရင် အကြံရောဒီရှွာမန်နီကိုစကန်ပလန်ဖြစ်ထားတာဗောနောတဖက်မှာလည်းဂျူဗင်တက်အသင်းကလည်းလက်ရှိသူတို့ရဲ့ကိုင်းနယ်ကိုအားရခြင်းမရှိလို့ရှွာမန်နီကိုစောင်းကြည့်နေတာပဲဖြစ်တယ်ဆိုတော့ကျွန်တော်တို့တွေလာမဲ့ transfer window 裡面ချက်စီးအသင်းနဲ့ရှွာမန်နီကိုခေါ်ယူမယ်လို့ရှိရှင်တော့ခုနကြော်ပြောတဲ့ဂျူဗင်တက်တို့လီဗာပူးအသင်းတို့ ਨੇ အပြိုင်ကန်လန်သွားရဖို့ရှိတယ်လို့ သိရတာပဲဖြစ်ပါလေညဆိုတော့နောက်ထပ်သတင်းပုံအိနေလည်းကတော့ Chelsea အသင်းဟာဆိုလို့ရှိရင်ဒါလက်ရှိသူ့ရဲ့တောင်းပန်ကစားသမားတွေနေပတ်သက်ပြီးတော့ဒါအယျမှုမရှိဘူးလို့သိရတာပဲဖြစ်တယ်။ဒါကြောင့်မလို့လာမဲ့ဒါ transfer window တွေမှာဆိုလို့ရှိရင် Chelsea အသင်းနေအရေးသွေးမြင့်တောင်းပန်ကစားသမားတွေကိုဒါထပ်မဖြစ်တင်းဖို့အတွက်လှုပ်ဆောင်နေတယ်ဆိုတော့ အာဒီတည်တင်းလေးပဲဖြစ်တယ်ဗောနော်လက်ရှိအချိန်မှာဆိုလို့ရှိရင်ချက်စီးအသင်းရဲ့ရေဒါထဲမှာအာသူတို့တွေဒီတ ார்க က်ထားတာတဲ့ကစားသမားတွေကိုထဲ့သွင်းပြုစုထားပြီးတော့တောက်လျှောက်စောင့်ကြည့်မှုတွေပြုလုပ်နေတယ်လို့သိရတယ်လက်ရှိအသင်းမှာရှိနေတဲ့တောင်မန်ကစားသမားတွေနဲ့ပတ်သက်ပြီးတော့ဒါတိတ်ပြီးတော့အားရမှုမရှိတာအကြောင်းမလို့ဒါကျွန်တော်တို့ဒီကိန်းစလီကိုမန်လို့လူကစားသမားတွေနောက်ဒီကျွန်တော်တို့အာဒီဖက်ဒရီကိုခြေစာတို့လို့အရေးသွင်းညဒါတောင်မန်ကစားသမားတွေဖြစ်နောက်ထပ်ဒါလူငယ်တောင်မန်ကစားသမားတွေကိုလည်းစောင့်ကြည့်မှုတွေပြုလုပ်နေတယ်လို့သိရပါတယ်ဆိုတော့ အချက်စီအသင်းအနေနဲ့လက်ရှိဟုတ်လို့ဟုတ်တယ်ဗျာကျွန်တော်တို့ပြောရမယ်ဆိုရင်တော့ဒါ0 to pulisit တော့ပေါ့เนาะ0ကကြာတော့လဲအခုချိန်မှာသူကပုံစံကောင်းအောင်ပြသဖို့အတွက်ရုံးကန်နေရတယ် pulisit ကလည်းခဏတာတိုင်အောင်ရတယ်ဒါကြောင့်မို့လားချက်စီပရိသတ်တွေကလည်းတော်တော်လေးစိတ်ညစ်နေတာပေါ့เนาะတောင်းမန်ကစားသမားတွေရကျွန်တော်တို့မှမရှိတာမဟုတ်ရှိတယ်ဒါပေမဲ့ဒါဘယ်လိုကောင်းမလဲ price အဲဒီ price to performance မဖြစ်ဘူးဖြစ်နေတယ်လို့ပဲကျွန်တော်အနေနဲ့ပြောချင်တာပေါ့เนาะဆိုတော့ဒီတင်းလေးတော့ထွက်ထားတယ်ပေါ့เนาะဆိုတော့라메트ော့ဆွာ window တွေမှာလဲတောင်းမန်ကစားသမားတွေကိုချက်စီအသင်းကတော့ဆက်လက်ပြီးစောင့်ကြည့်နေတယ်လို့သိရပါတယ်ဆိုတော့နောက်ဆုံးတင်းနှုပ်အနေနဲ့ကတော့ကျွန်တော်တို့ရ ဒီကျွန်တော်ကစားသမားဟောင်းဖြစ်သူအီလင်ဟာဇက်ရဲ့တည်င်းလေးပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်မာကာတည်င်းစာရဲ့ဖော်ပြချက်ရရရင်မထွေ့အတင်းတ်ကတော့ဒါ Chelsea အသင်းကိုဒါရောင်ချဖို့အတွက် open မယ်တကားဖွင့်ထားတယ်လို့ကျွန်နေနဲ့သိရတယ်ဗောနော်။ဒါတစ်ဖက်မှာတော့ဒါပြီးခဲ့တဲ့ရက်ပိုင်းတွေမှာဆိုလို့ရှိရင်လေတို့ရဲ့နီဘာဖြစ်သူအန်ချိုလိုတီကိုတိုင်ကလည်းဒါသူအနေနဲ့ဟာဇက်ကိုဆွဲထားမှာမဟုတ်ဘူးပါညာဆိုပြီးပြောတဲ့တည်င်းနေလေအလုံးကြားပြီးသားဖြစ်မယ်ဗောနော်။ ကြ�တော့မှာထွက်ခွာကျင်နေဆိုလို့ရှိရင်သူ့အနေနဲ့တားဖို့မရှိဘူးတော့တလိနေထွက်ထားတယ်ဒါပေမဲ့အရင်ဟာဇတ်ကိုတိုင်ကတော့ဒါဇန်နဝါရီကလမရေမထွက်အတင်းကနေထွက်ခွာဖို့အထီတော့သူ့ရဲ့ဒီစုံပြတ်ချက်တွေကိုအလင်းစလုံးလှုပ်ဖို့အတွက်မရှိဘူးလို့တော့သိရတယ်။တိုးပေမဲ့ဒါရေမထွက်အတင်းပဲကတော့ချက်စီးအတင်းကန်လန်းလာမှာဆိုလို့ရှိရင်တော့လက်ခံဆွေးနွေးတော့ရှိတယ်ဆိုပြီးတော့မကာတဲ့င်းစာရေးဖော်ပြချက်ရသိရတာပဲဖြစ်တယ်။ဒါအပြင်ဒါပရီးမီးယားလိဂ်ကလပ်အတင်းတွေဖြစ်ကြတဲ့ ဒါပိုင်ရှင်သိဝယ်ထုတ်ထားတဲ့နျူကာဆယ်အသင်းကလည်းအင်းဟားဇက်ကိုသူတို့ရဲ့အဓိကတ ார்க က်ဖြစ်ထားတာပြီးတော့ခေါ်ယူအပြေးဖို့အတွက်လှုပ်ဆောင်နေတယ်လို့သိရတယ်သူဘက်မှာလည်းစပါအသင်းနေနဲ့ဒါသူတို့ရဲ့နီးပြအသင်းကွန်တီကိုထက် အာဒီခါပြီးပါကားဗောနော်ကိုန်တီကလည်းသူ့ရတပယ်ဟောင်းဖြစ်သူအင်းဟာဇက်နဲ့လက်တွဲလိုချင်နေတယ်လို့သိရတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေလာမယ့် transfer window မှာအင်းဟာဇက်နဲ့ပြသက်ပြီးတော့လဲဆက်လက်ပြီးတော့စောင့်ကြည့်အောင်မှာဖြစ်တယ်ဗောနော်အခုဆိုရင်တော့ဒါ Premier League ကလပ်၃င်းလောက်ကဒါ Chelsea အပောင်းဝင်းဗောစောင့်ကြည့်နေတာဖြစ်တယ်ဒါပေမဲ့ကျွန်တော်အမြင်ကပြောရရင်တော့ Chelsea ဒါတကယ်ခေါ်မယ်ဗောနော်တကယ်ခေါ်ခြင်းတယ်ဆိုလို့ရှိရင်တော့အာဒီအပြောင်းအရွှေ့က Chelsea နဲ့ပဲပုံပြီးနီးစက်တယ်လို့ထင်တယ် Chelsea မခေါ်ခြင်းဆိုရင်တော့တနည်းတစ်ပုံဖြစ်သွားနိုင်တာပဲဖြစ်ပါတယ်ဆိုတော့ဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်နေ ဆယ်ဝင်သားပေါ်စောင်းကြည့်ရမှာပဲဖြစ်ပါတယ်ဆိုတော့မကာတင်းသားရေပေါ်ပြကြရတော့ရီမက်ထရစ်အသင်းကတော့ချက်စီးတင်းသားခေါ်ယူမယ်ဆိုလို့ရှိရင်တော့သူတို့ဘက်ကတကားဖွင့်ထားတယ်တိုးတော့လေအရင်ဟာဇတ်ကိုတိုင်ကတော့ဇန်နဝါရီ transfer window မှာဒီဇန်နဝါရီ transfer window မှာ real madrid ကနေထွက်သွားဖို့အထီးတော့ ดาစဉ်းစားထားခြင်းမရှိဘူးလို့တို့သိရတာပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဓာริกาတော့နောက်ဆုံးရရှိထားတဲ့ချက်စီးတင်းတွေကိုဒီဗီဒီယိုလေးမှာတစုတစည်းလဲสุศีဖော်ပြไปလိုက်တာဖြစ်ပါတယ်အားလုံးပဲကျင်နာအားရလိတ်မယ်လို့မျှော်လင့်ပါတယ်အဆုံးနှီးကြည့်ရှုပြကြရတဲ့ချက်စီးချစ်ပြည့်တတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုနေမှာပြန်လာခဲ့ပါမယ် See you next video ပါခင်ဗျာ